TV ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်။မြန်မာစစ်တပ်ကတိုင်းရင်းသားတပ်ဖွဲ့တွေကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ပြီးတဲ့နောက်အင်္ဂါနေ့မှာမေဟောက်ဆောင်ခရိုင်နေဆက်ကြီးရွာတွေကထိုင်းနိုင်ငံသား250လောက်ထွက်ပြေးလာကြတယ်လို့ထိုင်းနိုင်ငံဂျာယီဝန်ကြီးဌာနကဧပြီလ28ရက်နေ့ဗုဒ္ဓဟူးနေ့မှာပြောကြားပါတယ်။ကေမျိုးသားစီယုံ KNU နဲ့တည်ရင်မျိုးသားလူမျိုးရေးတက်မတော် KNLA တက်ဖွဲ့တွေဟာထိုင်းနိုင်ငံမင်းဟောင်းဆောင်ခရိုင်တဲကစမွေမျိုးနယ်ထဲမှာရှိတဲ့မက်ဆမ်လက်ထိုင်းကျေးရွာနီးကမြန်မာစစ်ကံကိုတိုက်ခိုက်ခဲ့တာဖြစ်ပြီးဧပြီလ29ရက်နေ့အင်္ဂါနေ့မနေ့9နာရီအချိန်မှာတိုက်ပွဲဖြစ်ခဲ့တာလို့ထိုင်းနိုင်ငံဂျာယီဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကပြောဆိုပါတယ်မြန်မာစိုးရတက်တွေဟာဖာပုံခရိုင်တွင်းကခရင်တက်ဖွဲ့တွေနဲ့တန်ရွေမျိုးသားဥယျာဉ်ကြီးမှာရှိတဲ့စစ်ချေဆိုင်စခန်းခုကိုဒီကြောင်းတက်ခတ်မှုတွေလုပ်ခဲ့တယ်လို့လည်းဆိုပါတယ်မက်ဆန်လက်ရွာကထိုင်းမျိုး150လောက်ကိုဝိကာအကမ်းမှာရှိတဲ့လုံကြုံဘေးကင်းတဲ့ဇုံကိုပြောင်းရွှေ့နေရာချထားပေးတယ်လို့လည်းပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်ချုပ်ကျေးလာသူတွေကိုအမှတ်36 Ranger တပ်ရင်းနဲ့စမွေအာနာပိုင်တွေကကူညီထောက်ပံ့မှုတွေလုပ်ပေးနေပါတယ်ထပ်ပြေးတင်ဆောင်လာကြတဲ့ထိုင်းနဲ့နိုင်ငံခြားသားတွေကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာစည်းမျဉ်းမူပေါင်းတွေနဲ့ညီဆက်ဆံမှာဖြစ်ပြီး COVID-19 အတွက်လည်းစစ်ဆေးသွားမှာဖြစ်တယ်လို့ပြောခွင့်ရပုဂ္ဂိုလ်ကပြောဆိုပါတယ်အခြေအနေတွေပိုဆိုးလာပြီးဆက်ဖြစ်နေမယ်ဆိုရင်ဒုက္ခရောက်လာသူတွေကိုမူလစခန်းကနေနောက်ထပ်1ကီလိုမီတာကွာဝေးတဲ့နေရာကဘေးကင်းလုံခြုံတဲ့နေရာကိုထပ်ရွှေ့ပြောင်းပေးသွားမယ်လို့လည်းဆိုပါတယ်ရွှေ့ပြောင်းခိုးလုံလာသူတွေကိုစောင့်ရှောက်မှုမလုပ်ပေးနိုင်ရင်မေဟောက်ဆောင်မှာရှိတဲ့အစိုးရအေဂျင်စီတွေကလှူဒန်းကူညီမှုတွေလုပ်ပေးလိမ့်မယ်လို့ထစ်ဆွတ်ပြောကြားသွားပါတယ်ရှင်။ကချင်ပြည်နယ်ဗမော်ခရိုင်မိုးမောင်းမြို့နယ်မှာတိုက်ပွဲဖြစ်နေတာရက်တွေကြာလာပြီဖြစ်ပြီးဧပြီလ28ရက်နေ့ညနေ6နာရီလောက်ကစတင်ပြီးတိုက်ပွဲပြင်းထန်နေခဲ့ကြောင်းအကြမ်းဖက်စစ်ကောင်စီကတိုက်လေရင်3စီးနဲ့ည10နာရီလောက်မှာပုံကျဲသွားပြီးရွာတွင်းကနေဝင်ရောက်ပစ်ခတ်ခဲ့တာကြောင့်ရွာသားအချို့ဒဏ်ရာရရှိခဲ့တာဒေသခံအချို့ကိုဖမ်းဆီးခေါ်ဆောင်သွားကြပြီးဗနေရပါသွားမှန်စီးရင်အတိအကျမသိရသေးကြောင်းအမည်မဖော်လိုသူဒေသခံတူကပြောပါတယ်KIU တရင်15နှစ်မြည်ဖြစ်တဲ့မြို့သိကုန်းလုံးဘက်မှာဧပြီလ3ရက်ကနေစတင်ပြီးတက်ပွဲဖြစ်ပွားနေခဲ့တာ KIU ဘက်မှတိုက်ပိုက်ထားတဲ့စလောင်ကုန်းစကန်အောက်ဘက်မှာတက်ရင်တစ်ခုနဲ့နေ့စဉ်ရက်စနေပါတက်ပွဲတွေဖြစ်နေခဲ့ပြီးအကြဆုံးထိခိုက်ရှိပေမဲ့စီးရင်တွေကိုနှစ်ဖက်စလုံးကထုတ်ပြန်ခြင်းမရှိခဲ့ပါဘူး KIU တက်ရင်25နှစ်မြည်ကိုစစ်ကောင်စီလက်နက်ကိုင်တွေကမနေ့မနေ့4နှစ်ကနေမိုးလွဲ1နှစ်ကြာအတွင်းတစ်ကြိမ်ညနေ၄နာရီမှတစ်ချိန်လေရင်နဲ့ပုံကျဲခဲ့ပြီးည၁၀နာရီမှထပ်မံပုံကျဲခြင်းဖြစ်ကြောင်းအခုရက်ပိုင်းတွင်၅ရက်ဆက်တိုက်ရှိနေပြီဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်ရနေရာအများစုမှာစစ်ရှောင်နေကြပေမဲ့လည်းရွာနီးစပ်တွေကဒေသခံတွေအချို့ရှိနေစေပဲလို့လည်းသိရပါတယ်။ဗမော်ခရိုင်တွင်းမှာညအချိန်ရက်ကွက်တွေအတွင်းဝင်ရောက်စစ်ဆင်မှုတွေရှိနေပြီးဧပြီလ21ရက်နေ့ည9နာရီအချိန်ကျော်လောက်ကလည်းတိတိယကကအစ္စလမ်ဘာသာဝင်အမျိုးသမီးတဦးကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးမိသားစုဝင်တွေကစိုးရိမ်နေရကြောင်းသိရှိရပါတယ်ရှင်ဒီဂျစ်တကွန်မြို့နယ်မှာမနေ့ညပိုင်းကတက်ကလင်ချင်းရက်ွက်ချဲအကြမ်းဖက်စစ်တပ်တွေရဲ့ဝင်ရောက်ပစ်ခတ်မှုကြောင့်ကင်းဆောင်နေတဲ့ကင်းသမားတဦးတနက်ချိန်မှန်ခဲ့ပြီးတယောက်ဖမ်းဆီးခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်ညာတပည့်ပြုဖို့လူစုနေချိန်မှာရဲနဲ့စစ်တပ်ကားရှိစီနဲ့ရောက်ရှိလာပြီးတစ်ခတ်ချိန်မှာကင်းသမားတွေရှောင်တိတ်ချိန်မရပဲတဦးကြီးထိမှန်ခဲ့ပြီးတဦးကိုကားပေါ်ဆွဲသွားတာဖြစ်တယ်လို့စစ်ကောင်စီရဲ့ပုံမှန် 905 နဲ့အမှုဖွင့်ခံလာရတဲ့ဆရာတော်ကမိန့်ပါတယ်ဒုမျိုးတော်ဝန်အိမ်ဘုံပေါက်ပွဲတဲ့နေရာကိုစစ်တပ်နဲ့ရဲကား10စီးနဲ့လာရင်ရှစ်စီးကအခုလိုရက်ွက်တဲ့ဝင်ရောက်ပစ်ခတ်သွားတာလို့ဆိုပါတယ်ရဲနဲ့စစ်တပ်ပြန်သွားချိန်မှာတော့စစ်အာဏာရှင်စန့်ကျင်ညသပိတ်ကိုဆက်လက်ပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ကြီးကြီးတော်မျိုးမှာဧပြီလ20ရက်နေ့ညပိုင်းကညသပိတ်ပြုလုပ်ပြီးဆန္ဒပြနေစဉ်မှာအကြမ်းဖက်စစ်တပ်နဲ့ရဲကလာရောက်ဖြိုခွင်းတာတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်ရှင်။မြန်မာနိုင်ငံအတွင်းဆန္ဒပြနေတဲ့ဆေးဘက်ဆိုင်ရာပညာရှင်တွေတခြားသက်ရောက်ခံအားလုံးနဲ့အတူသွေးစည်းကြောင်းပြဖို့ဗြိတိရှားဆေးဘက်ဆိုင်ရာအတင်းနဲ့တခြားအတင်းတွေကပူတွဲကြညာချက်ကိုဧပြီလ29ရက်မှာချုပ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံတွင်ကအခြေအနေတွေနဲ့ဆက်လက်ဖြစ်ပွားနေစေလူ့အခွင့်အရေးချိုးဖောက်မှုတွေအတွက်နက်နက်ရှိုင်းရှိုင်းစိုးရိမ်ကြောင်းအဖွဲ့အစည်းတွေကပူတွဲကြညာချက်မှာလက်မှတ်ရေးထိုးထုတ်ပြန်ပြောဆိုလိုက်တာပါ။
ဆေးဘပညာရှင်တွေကရှေ့တန်းကနေစံနာပြခဲ့ပြီးအစိုးရဆေးရုံတွေအစားယာယီစေကူတရေဌာနတွေစေပေးကန်းတွေဖွင့်လှစ်ကူတာခဲ့ကြောင်းစစ်တပ်ကဆရာဝန်တွေရဲ့လှုပ်ရှားမှုကိုစစ်တပ်ကဆရာဝန်တွေရဲ့လှုပ်ရှားမှုတွေကိုဆော့ဖက်ပြီးဆေးဘပညာရှင်တွေကိုပြစ်မှတ်ထားတာအပါအဝင်ထိုင်လန်တုံလုံးဆရာကောင်းလောက်အောင်ရေရဲဆက်ဆက်တုံ့ပြန်ခဲ့ကြောင်းဒါဟာဇင်နဘာသဘောတူညီချက်မှာပါတဲ့ရန်သူမ
ကျမ်းမာရေးလုပ်တာအများပြားကိုဥပဒေနဲ့ဖန်ဆီးတာတချို့ကိုရိုင်းနဲ့တိုက်ခိုက်ခဲ့တယ်တခြားလူအများပြားကိုလည်းသူတို့အိမ်တွေကနေထွက်ပြေးရအောင်ဖိအားပေးခဲ့ကြအောင်ဆိုပါတယ်ကြတဲ့လူခွင့်ရေးချိုးဖောက်မှုကိုစန့်ကျင်ဖို့ညှိနှိုင်းရေးယူဆောင်ရွက်ရေးနိုင်ငံတကာလူ့အဖွဲ့အစည်းကိုတိုက်တွန်းတယ်လို့ပြည်တိုင်းစစ်ဘက်အဖွဲ့အစည်းကောင်စီဥက္ကဋ္ဌဒေါက်တာချန်နတ်ပေါ်လက်မှတ်ရ
ချင်းမင်းသားရွှေဆိုင်နဲ့အပေါင်းဆိုင်ကမိသားစုသုံးယောက် COVID-19 ပိုးတွဲလို့အလုပ်သမားတွေကို stay home နေဖို့သတ်မှတ်ထားတယ်လို့ဒေတာခန့်တွေစီကနေသိရပါတယ်မင်းညကပဲလာစစ်တယ်အနမရလို့ဆိုပြီးကြုံကြော်စေုံကလာစစ်ရကတားဖတ်သုံးဦးမှာပိုးတွေ့ခဲ့တာဖြစ်ပြီးအိမ်ကရွှေဆိုင်နဲ့အပေါင်းဆိုင်ဆိုတော့အလုပ်သမားတွေအများကြီးရှိတာအလုပ်သမားနေအိမ်တလုံးကိုချိတ်ပိတ်ပြီးဂျန်နယ်လုပ်သမားတွေ stay home ခုနှစ်ရက်သတ်မှတ်လိုက်ကြောင်းရွှေဆိုင်ပန်ရှင်မိသားစုနဲ့အလုပ်သမားတွေကပြီးခဲ့တဲ့ကြံကာလကချောင်းပါကန်းချစ်ကိုတွားလည်ခဲ့ပြီးကြောင်းကျေးရွာဒေသခံအမျိုးသမီးတို့က VOM ကိုပြောပါတယ်လက်ရှိချိန်မှာတော့ကိုဗစ်ပိုးတွေ့ရှိခဲ့တဲ့ရွှေဆိုင်ပိုင်ရှင်မျိုးသားကိုပသိမ်ဆေးရုံနဲ့အမျိုးသမီးနှုတ်ကိုကြုံပြောဆေးရုံမှာထားရှိပြီးဆေးကုသမှုခံယူနေတယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းဒေသကြီးမိထီလာမျိုးအမှတ်၁လွှတ်တော်ကိုယ်စားလှယ်ဦးမေမမောင်ကိုမနေ့ည9နာရီလောက်ကမိထီလာမျိုးမှာရှိတဲ့သူ့ရဲ့နေအိမ်မှာအကြက်သက်စစ်ကောင်စီရဲ့လက်နက်ကိုင်တပ်တွေကစစ်ကားထရက်ကားတစ်စီးစစ်သားအင်အားပြည့်နဲ့လာရောက်ဖမ်းဆီးသွားပါတယ်ရှင်။ဧပြီလ28ရက်နေ့ကမုံရွာပင်မတပိတ်လူထုကောင်းဆောင်တအူးဖြစ်တဲ့ကိုဝေမွန်းနိုင်ကိုအာဏာသိမ်းစစ်ကောင်စီကလူသတ်မှုပုံမှန်တွေနဲ့စစ်ကောင်စီရဲ့ရုံးတန်ကနေကြေညာခဲ့ပါတယ်။မုံရွာတက္ကသိုလ်ကျောင်းသားသမဂ္ဂဥက္ကဋ္ဌဟောင်းကိုဝေမွန်းနိုင်ကိုတည်တံ့ချမှတ်နိုင်တဲ့ဆွဆွဲချက်တွေနဲ့နောက်ထပ်အမှုနဲ့အရေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့အာဏာသိမ်းစစ်တပ်ပိုင်းမြောက်ရီရုံးတန်ကနေဧပြီလ28ရက်နေ့ညကကြေညာခဲ့ပါတယ်။စုပူအကြံဖက်မှုတွေမှာဥဆောင်ပါဝင်ခဲ့တဲ့တရခံဝေမိုးနိုင်ကိုစုပူအကြံဖက်လှူရှာမှုတွေနဲ့ပတ်သက်တဲ့ဆိုပြီးဖေဖော်ဝါရီလနဲ့မတ်လအတွင်းမုံရွာမြို့နယ်မြို့မရဲစခန်းမှာတဘာဝဘေးအန်ဒရယ်ဆိုင်ရာဥပဒေပုံမှန်25ရက်စက်ကြီးဥပဒေပုံမှန်134 302 315 342 395 905ကကြီတို့နဲ့အမှုဖွင့်လှစ်ထားခဲ့ပြီးဝေမိုးနိုင်ရဲ့ထွက်ဆိုချက်တွေအရရာစတကြီးဥပဒေပုံမှန်19/1 124 512တို့နဲ့ထိရောက်စွာဆက်လက်အမှုဖွင့်အရေးယူနိုင်ရေးဆက်လက်ဆောင်ရွက်သွားမယ်လို့မြဝတီကနေကြေညာခဲ့ပါတယ်ရှင်စစ်ကောင်စီကြောင့်ဖမ်းဆီးတရားစွဲဆိုခံရသူတွေများလာတဲ့အတွက်အကူအညီပေးဖို့ရှေ့နေတဲ့ဥပဒေပညာရှင်တွေအင်အားမလုံမလောက်ဖြစ်နေတယ်လို့ရှေ့နေတွေကပြောပါတယ်ဒီသတင်းကိုကိုစင်မောင်ပေးပို့ထားပါတယ်ရှင်နိုင်ငံကျင်းသားများကူညီဆောက်ရှောက်ရေးအသင်း ABB ရဲ့ April 29ရက်နေ့အထိစည်ရင်ပြုစုချက်အရဆင်နာသိမ့်ပြီးနောက်ပိုင်းနိုင်ငံတော်ဖမ်းဆီးထိန်းသိမ်းခံရတဲ့ပြည်သူ 3,400 ကျော်ထိရှိလာပါတယ်ဖမ်းဆီးခံရသူတွေကလူငယ်အများစုဟာစစ်တပ်ကိုအကြီးအကျယ်ပြစ်ဆင်မှုပုံမှ 9-9 ကကြီးအပါအဝင်ရာဇဝတ်ကြီးပုံမှတချို့နဲ့တရားစွဲဆိုခံထားကြပါတယ်ကူညီဆောင်ပေးမဲ့ရှေ့နေတွေနဲ့ဥရေသမားတွေရှိပေမဲ့စစ်တပ်ကဖမ်းဆီးတာတွေဇက်တိုက်လုပ်နေတဲ့အတွက်ရှင်းနေအင်အားနဲ့အမှုတဲ့အင်အားမမြဖြစ်လာပါတယ်။ရှင်းနေအရင်အတွက်တည်းမလောက်တော့မဟုတ်ဘူးနဲ့ပါရလီရဲ့အရင်အတွက်တော့မလောက်တော့တဲ့အခြေဖြစ်လာပြီ။တိတ်ပြီးတော့ပေါ့နော်အဲ့ဌာနတဲ့အရင်အတွက်ဒီကဘုမို့ရှင်းနေတယောက်ကိုအနည်းဆုံးဆယ်မှုနဲ့အမှု20ချားတယ်ဖြစ်နေပြီ။မင်းမြမစစ်ကောင်စီရဲ့အကြမ်းဖက်ဖမ်းဆီးတရားစွဲဆိုခံရတဲ့ DBB သတင်းတော့ကိုအောင်ကျော်ရဲ့အမှုမှာဆိုရင်ကိုကြီးဆောင်ပေးမဲ့ရှင်းနေမရှိတဲ့အခြေအနေမျိုးဖြစ်နေပါတယ်။ရှင်းနေရှာမရတဲ့အတွက်ကိုအောင်ကျော်ကိုယ်တိုင်တရားရုံးမှာထုတ်ချရမယ့်အခြေအနေမျိုးလည်းရှိနေပါတယ်စစ်ကောင်စီနဲ့ထိတဲ့ဖြစ်ခဲ့တဲ့အမှုတွေကိုဆိုရင်ရှင်းနေတွေအကူအညီမပေးနိုင်အောင်စစ်ကောင်စီကညီမျိုးစုံနဲ့ဖိအားပေးနေတယ်လို့လည်းကိုအောင်ကျော်ရဲ့ဇနီးကပြောပါတယ်ကိုအောင်ကျော်အမှုဖြစ်နေတာရေပြီးခုနောက်ပိုင်း905လေးအရန်များလာတာရေပြီးရှင်းနေက
program နဲ့ရှင်းနေအဲ့လိုနံဘတ်ဘော905ကောင်းတို့အခုလိုမျိုးနံပါတ်ကြီးတဲ့အခုလိုမျိုးဒီမှာခဏခဏလာနေတဲ့အခုလိုမျိုးလိုက်မယ်ဆိုရင်တိုက်ပြီးတော့သူတို့က save မဖြစ်ဘူးလို့ယူဆတော့သူတို့ကတိတ်မလိုက်ဘူးနယ်မြို့တွေမှာဖမ်းဆီးတရားစွဲဆိုခံရတဲ့လူငယ်တွေကတော့အမှုကိုတရားရုံးမှာစစ်ဆေးခွင့်မရပဲအကျဉ်းထောင်တွေမှာသာစစ်ဆေးခွင့်ရပါတယ်။အကျဉ်းထောင်တွေကနေအပြင်ထွက်ခွင့်မပေးရတဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကလုံခြုံရေးကိုအကြောင်းပြတယ်လို့မွန်ပြည်နယ်ကရှေ့နေသူကပြောပါတယ်။သူတို့ကလုံခြုံရေးရလို့ပဲပြောရတယ်လေ။အဲ့လိုပဲပြောရမယ်။ဒါကလည်းဆိုတော့စစ်တပ်ကတော့အမှုစစ်တပ်ကဒီတိုင်းပဲနေ။အာဗမာတော့ဟိုဟာစစ်တပ်ရောမှစစ်တပ်ဟိုမှစစ်စစ်တပ်ကတော့ဘူးပဲ။ရန်ကုန်အင်းစိန်ထောင်မှာဆိုရင်ရှင်းနေတယောက်ကိုအမှု20လောက်အထိကင်တွယ်နေရပြီးမနိုင်မနှင်းဖြစ်နေတယ်လို့ကူညီပေးနေတဲ့ရှင်းနေတယောက်ကပြောပါတယ်။တရားစွဲခံရတဲ့ပြည်သူတွေကိုကာဝယ်ပေးဖို့ကြိုးစားတဲ့ရှင်းနေတွေကိုယ်တိုင်စစ်ကောင်စီရဲ့ချင်းချောက်တာကိုလည်းခံရရတာတွေရှိပါတယ်။ကျွန်တော်ဇင်မောင်ပါစကန်တန်ကလေးမျိုးကပြည်သူတွေကဒီကနေ့မနက်မှာဆရာနာရှင်စန့်ကျင်ရေးအာရုံဥဒပိတ်ပြုလုပ်ခဲ့ပါတယ်ဧပြီလ29ရက်နေ့မနေ့စောပိုင်းကမုံရွာမြို့ကလူငယ်တွေကမုံရွာမြို့အထက်ကတဲ့ကျောင်းရှိမှာဆိုင်းဘုတ်ကပ်ပြီးစစ်ကြုံပညာရေးအလို့မရှိကြောင်းစာတွေကပ်ပြီးဆရာနာရှင်စနစ်ကိုဆန့်ကျင်ဆန္ဒပြခဲ့ကြပါတယ်Voice of မြန်မာသတင်းဌာနက Editor ချုပ်ကိုနေမျိုးလေးနဲ့သတင်းတော့ရှိုင်းအောင်တို့ကိုအချက်ဖက်စစ်တပ်ကဘာကြောင့်ဖမ်းဆီးသွားရဲဆိုတာမသိရှိရသေးဘူးလို့ကိုနေမျိုးလေးရဲ့ဇနီးဖြစ်သူကပြောပါတယ်။ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်။မင်္ဂလိအခြေစိုက်သတင်းဌာန Voice of မြန်မာရဲ့ Editor ချုပ်ကိုနေမျိုးလေးကိုစစ်တပ်ကမေးမြန်းစရာရှိတယ်ဆိုပြီးဧပြီလ29ရက်နေ့မနေ့ပိုင်းကနန်းတွင်းတဲကိုလာဖို့ခေါ်တဲ့အတွက်ကြောင့်သတင်းတော့ကိုရှိုင်းအောင်နဲ့အတူရုံးကနေထွက်သွားခဲ့တာပါအဲ့ဒီတော့အိမ်လဲပြန်မလာသလိုဖုံးဆက်တွေလည်းမရဖြစ်နေပြီးနန်းတွင်းထဲမှာထိမ့်သိမ့်စစ်ဆေးနေတယ်ဆိုတာပဲသိရတယ်လို့မိသားစုဝင်တွေကပြောပါတယ်ကိုနေမျိုးလင်းဟာသတင်းရတာကလွဲလို့ဘာမှလုပ်ထားတာမရှိလို့ပြန်လို့ပေးစေချင်တယ်လို့ကိုနေမျိုးလင်းရဲ့ဇနီးဖြစ်သူကဆိုပါတယ်သူတို့မေးစရာရှိတယ်ဆိုရင်လည်းမေးပြီးတော့မှပြန်လှုပ်ပေးပေါ့အမကတော့အဲ့လိုမျိုးပဲပြောချင်ပါတယ်သူမရှိတော့နည်းနည်းတော့ကိုကစိတ်ပူနေတာပေါ့သူ့ကိုဘလို၄ပါးလေးများဖြစ်မလဲပေါ့နော်အဲ့လိုမျိုးလေးအဲ့လိုစိတ်ပူတာတော့ရှိတာပေါ့ကိုနေမျိုးလင်းကိုထိန်းသိမ်းထားတာ24နာရီကျော်သွားပြီဖြစ်ပြီးသူနဲ့အတူပါသွားတဲ့တရင်တော့ကိုရှိုင်းအောင်လည်းပြန်မလှုပ်လာသေးပါဘူးစစ်တပ်အာဏာသိမ်းပြီးကတည်းကတရင်လှုပ်လက်ခွင့်မရှိတော့သလိုကိုနေမျိုးလင်းကိုဘာကြောင့်ဖမ်းဆီးတယ်ဆိုတာသိကျင်တယ်လို့တရင်သမားတူကဆိုပါတယ်ဒီကြော်ရယ်ကျွန်တော်တို့လေးလိုက်ကြော်ရယ်ဒီကျွန်တော်တို့အဆက်တူနေရတဲ့အပေါ်မှာကျွန်တော်တို့လည်းသိကြည့်လာလို့ရှိရပေါ့အဲကျွန်တော်တို့ဘာကြောင့်မလို့ဖမ်းဆီးရဆိုတာမျိုးကိုကျွန်တော်တို့ကတုံးနေလို့မသိကြတဲ့အခါကျတော့လေဟုတ်ကဲ့ကိုနေမျိုးလေးဟာ2010ခုနှစ်မတ်လတုန်းကလည်းအေအေကိုဆက်သွယ်မေးမြန်းထားတဲ့သတင်းပေါ်ပြခဲ့တာကြောင့်ကျန်းဖက်တိုက်ဖြတ်ရေးပုံမှန်နဲ့ဖမ်းဆီးခံခဲ့ရပြီးအမှုမမြောက်ဘူးလို့တရားဝန်ကဆုံးဖြတ်တာကြောင့်လူမြောက်လာခဲ့ပါတယ်ကျွန်တော်ညီငယ်ပါအကြမ်းဖက်စစ်ကောင်စီကိုကန့်ကွက်ဆန့်ကျင်တဲ့အနေနဲ့မင်းညားကမြန်မာပြည်အနှံ့မြို့ရွာတွေမှာညာတပိတ်ပြုလုပ်ခဲ့ကြပါတယ်။မင်းညားကပဲစစ်ကြုံပညာရေးစနစ်အလို့မရှိကြောင်းဗမုံမြို့မှာရှိတဲ့ကျောင်းသားလူငယ်တွေကညာတပိတ်ပြုလုပ်ပြီးဆန္ဒပြခဲ့ကြပါတယ်။မန္တလေးမြို့မှာရှိတဲ့မစိုးရိမ်တိုက်ပစ်တန်တော်တွေဟာဘေးရန်ကင်းကွာစမ်းမချမ်းသာလို့ရဆန္ဒပြေဝကြပါစေဖို့မြန်မာပြည်ကြီးငြိမ်းချမ်းစေဖို့မင်းညားကပရိတ်ရို့မေတ္တာပို့ဆုတောင်းပေးခဲ့ပါတယ်။ကျပ်ပရာမျိုးမှာတော့ NUG အစိုးရကိုနှင်းစီအဖြူတွေနဲ့ပုံဖော်ကကြိုးဆိုထောက်ခံပြီးစစ်အာဏာရှင်ကြဆုံရေးညတပိတ်ပြုလုပ်ခဲ့ပါတယ်။ပါစီမျိုးနယ်မှာလည်းစစ်အာဏာရှင်စန့်ကျင်ရေးညတပိတ်ပြုလုပ်ခဲ့ကြပါတယ်။မင်းညပိုင်းကပဲလာရှိုမျိုးမှာပရိယတ်ထိစာတင်နိုင်မှာတန်ဃာတော်တွေကမြန်မာပြည်သူတွေအတွက်ပရိယတ်ရို့မြတ်တာပို့ဆုတောင်းအမျှဝေခဲ့ကြပါတယ်။မော်ရွာအမြင့်တိုက်နယ်ကျေးရွာနေပြည်သူတွေကလည်းနေတပိတ်ညတပိတ်လုပ်ပြီးဆရာနာရှင်ကိုတော်လှန်ခဲ့ကြပါတယ်။တနင်္သာရီတိုင်းဒေသကြီးလောင်းလုံမြို့နယ်မှာလည်းဆရာနာရှင်စန့်ကျင်ညဥ်ရံတပိတ်လုပ်ခဲ့ကြပါတယ်။အမေရိကန်နိုင်ငံတွင်လာမယ့်ဆောင်းရည်ဒီမှာကြောင်းတက်မဲ့တရုတ်နိုင်ငံသားတွေနဲ့တခြားနိုင်ငံတကာကျောင်းသားတွေအတွက်COVID-19 ကပ်ရောဂါကာကွယ်ရေးကန့်သတ်ချက်တွေဖြေလျှော့ပေးဖို့အမေရိကန်အစိုးရရဲ့အကျုသဘောဆောင်တဲ့ခြေလှမ်းတွေကိုကြိုဆိုတယ်လို့တရုတ်အစိုးရကဧပြီလ28ရက်နေ့မှာပြောဆိုလိုက်ပါတယ်။
အမေရိကန်နိုင်ငံကိုသွားတဲ့တရုတ်နိုင်ငံသားတွေအတွက်တင့်တော်တဲ့အစီအစဉ်တွေကိုအမေရိကန်အစိုးရကလုပ်ပေးနိုင်ဖို့မျှော်လင့်တယ်လို့လည်းတရုတ်နိုင်ငံကြားရေးဝန်ကြီးဌာနပြောခွင့်ရကျောက်လီကျန်းကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ပြီးအတွင်းကျောင်းအနှုန်ကျဆင်းလာတဲ့ကောလိပ်တချို့ကိုဗန်ဒါရီယားကူညီဖို့အပြောင်းလဲနေတဲ့တရုတ်ရဲ့တခြားနိုင်ငံကြားကျောင်းသားတွေပေါ်အမေရိကန်နိုင်ငံအတွင်းခရီးသွားလာခြင်းကန့်သတ်ချက်ကိုထိရှော့ပေးနေတယ်လို့အမေရိကန်သမ္မတဂျိုးဘိုက်ဒန်ဆိုရကဧပြီလ28ရက်မှာပြောခဲ့ပါတယ်ရှင်ကမ္ဘောဒီးယားနိုင်ငံဖနွန်ပင်မြို့မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုထိန်းချုပ်ရေးညှိနှိုင်းထားတဲ့လက်ရှိအသွာလာပိတ်ဆို့ကန့်သတ်ချက်လော့ဒ်ဒေါင်းကိုနောက်ထပ်သတင်းပတ်တစ်ပတ်ချက်ပြီးတက်တန်တိုးဖို့ဧပြီလ28ရက်ကပြင်ဆင်နေပါတယ်။လော့ဒ်ဒေါင်းစီကံသတ်မှတ်ချက်အစ်တွေထဲမှာဧပြီလ29ရက်သကောင်ချိန်ကစလို့မေလ5ရက်ထိဘေးကင်းတဲ့အဝါရောင်စုံထဲမှာနေတဲ့ဒေသခံတို့အတွက်ခရီးသွားခွင့်ဖြေလျှော့ပေးမှာဖြစ်ပေမဲ့အရက်ရောင်းချခွင့်နဲ့ညမထွက်ရအမိန့်ကိုတော့ဆက်ထားမယ်လို့ဆိုပါတယ်။အနီရောင်နဲ့လေမိုရောင်စုံတွေထဲမှာနေတဲ့ဒေသခံတွေကတော့ဈေးကူတောက်ဖို့အကြောင်းပြချက်နဲ့ကလွဲရင်သူတို့အိမ်တွေကနေထွက်ခွင့်ဆက်ပြီးတားမြစ်ပိတ်ပင်ခံရမှာပါ။အစိုးရကဧပြီလ24ရက်ကစပြီးမြို့တော်ဖနုံးပင်တလွားကဈေးအလုံးကိုပိတ်ခဲ့တဲ့အတွက်မြို့ထဲမှာစားနပ်ရိက္ခာပြတ်လတ်ခဲ့ပါတယ်။ဒါကြောင့်အနီရောင်နဲ့လေမိုရောင်စုံတွေထဲကအိမ်တော်စုတွေကိုလိုအပ်တဲ့စားနပ်ရိက္ခာဖြန့်ဖြူဖို့စစ်တပ်ရဲ့အကူအညီကိုယူခဲ့ရပါတယ်။ကမ္ဘောဒီးယားနိုင်ငံမှာဒီလကစပြီး COVID-19 ကပ်ရောဂါကူးစက်မှုအကြီးစားပြန့်စားခဲ့တာတွေ့ရပါတယ်။ဈေးကြီးတွေလိုလူတွေအကြီးအကျယ်စုဝေးရနေရာတွေကိုအစိုးရကမေလ9ရက်ထိပိတ်ထားခိုင်းခဲ့ပါတယ်။ဧပြီလ29ရက်နေ့တရက်တည်းမှာအသစ်ကူးစက်ခံလူဦးရေ908ယောက်ရှိပြီး3ယောက်သေဆုံးတယ်လို့ကျန်းမာရေးဝန်ကြီးဌာနသတင်းချက်လက်တွေကဆိုပါတယ်။အတည်ပြုချက်အရကပ်ဘေးစချိန်ကနေအခုထိကူးစက်ခံစုစုပေါင်းတပေါင်း1063ယောက်ရှိပြီးကူးစက်ခံ82ယောက်သေဆုံးထားတယ်လို့ရိုက်တာသတင်းဌာနကအစီရင်ခံပါတယ်ရှင်။လက်တလုံးနှစ်တည်းအတွင်းဗီတရဲ့အကြီးဆုံးရေတပ်သင်္ဘောအုပ်စုကြီးဟာပစိဖိတ်ဒေသကိုဖြတ်ပြီးတလကြာပြီးကိုမေလမှာစတင်မယ်လို့ဗီတကာကွယ်ရေးဝန်ကြီးဌာနကဧပြီလ29ရက်နေ့မှာပြောလိုက်ပါတယ်။ကျွန်တော်တို့ရဲ့လျင်တင်တိုက်ခိုက်ရေးတင်မောအုပ်စုဟာလာမဲလာမှာကဘာလုံးဆိုင်ရာဗီတေလန်ကိုလွှင့်ထင်ဗီတေလန်ကိုလွှင့်ထူပြီးကျွန်တော်တို့ရဲ့ဩဇာလွှမ်းမိုးမှုကိုစီမံချက်ချရင်ကျွန်တော်တို့အာဏာကိုအချက်ပြရင်ကျွန်တော်တို့မိတ်ဆွေတွေနဲ့ထိတွေ့ရင်ဒီနေ့နဲ့မနေ့ဖြန်ရဲ့လုံခြုံရေးစိန်ခေါ်မှုတွေပေါ်ကျွန်တော်တို့ရဲ့ဂတိတွေကိုထက်လောင်းအတည်ပြုသွားမယ်လို့ဗီတေကာကွယ်ရေးဝန်ကြီးဘန်ဝေါ်လစ်ကတင်းလာနေမှာပြောပါတယ်ဒီတေဟာ27ရာစုနိုင်ငံတကာစနစ်ကိုပုံဖော်ရမှာတက်ကြွတဲ့အခမ်းအနားမှာပါဝင်ဖို့နောက်မဆုတ်ပဲရှေ့ဆက်သွားမယ်လို့လည်းသူကပြောပါတယ်။တင်မောအုပ်စုကိုလင်းရင်တီတင်မော HMS Queen Elizabeth ကဦးဆောင်မှာပါ။ဒီတင်မောဟာဗီတိန်ကပင်လယ်ပြင်ကိုဆင်းလွတ်ဖို့တဲ့အကြီးဆုံးစစ်တင်မောနှစ်စီးတည်းကတစ်စီးလည်းဖြစ်ပါတယ်။လင်းရင်တီတင်မောကိုဖြစ်တင်မောနှစ်စီး၊ရေငုပ်တင်မောတိုက်ခတ်ရေးစစ်တင်မောနှစ်စီးဒီငုတ်တင်မောတစီအရန်ထောက်ပံ့ရေးတင်မောတစီတို့ကပူပေါင်းလိုက်ပါမယ်လို့ဝန်ကြီးဌာနကြေညာချက်ကဆိုပါတယ်။အင်ဒိုပစိဖိတ်ဒေသထဲကိုဆင်လွတ်မဲ့တိုက်ခိုက်ရေးတင်မောစုရဲ့တကယ့်လမ်းကြောင်းကိုဗြိတိန်ကထုတ်ပြန်ကြေညာတာမဟုတ်သေးပါဘူး။ဒါပေမဲ့စင်ကာပူနိုင်ငံကိုတွားရောက်ဖို့ပြင်ဆင်ထားတာဟာတောင်တုပ်ပင်လယ်ဝင်ပေါက်ကိုအခြေချတာဖြစ်ပြီးဂျပန်နဲ့တောင်ကိုရီးယားမှာခီးတထောင်နာတာကတော့တောင်တုပ်ပင်လယ်တွင်းကရေလမ်းကြောင်းကိုဖြတ်သန်းခုန်ပါဖို့အထင်ရှားဆုံးနဲ့တိုက်ရိုက်ကြဆုံးလမ်းကြောင်းဖြစ်နေတယ်လို့ CNN သတင်းဌာနကသုံးသပ်တင်ပြထားပါတယ်ရှင်။အမေရိကန်စစ်တင်ဘောဒဇီနာကိုအီရန်တော်လှန်ရေးအစောက်တပ်ရဲ့ရတပ်တင်မော၃စီးကချိန်ကပ်လာခဲ့ပြီးအမေရိကန်စစ်တင်မောကချိန်ချောက်ပြတ်ခတ်ခဲ့ရတယ်။တခြားအမေရိကန်ကင်းလက်လေတစီးကပင်လယ်ခွေ့ထဲမှာကင်းလက်ခဲ့ရတယ်လို့အမေရိကန်စစ်တပ်ကဧပြီလ29ရက်နေ့မှာပြောလိုက်ပါတယ်။ကြံခဲ့တဲ့9မိနစ်အတွင်းအလားတူဖြစ်ရတွေမကြာခဏဖြစ်ခဲ့တယ်လို့ရိုက်တာသတင်းဌာနကဧပြီလ28ရက်မှာစီရင်ခံပါတယ်။အီရန်စစ်တပ်ရဲ့တကယ့်အကြောင်းရင်းခန့်ကိုသိဖို့စောလွန်သေးတယ်။ဒီဘူးရအားဖြင့်အခုလိုဖြစ်ရတွေကိုအကြီးတန်းအီရန်ကောင်းဆောင်တွေကညွန်ကြားတာထက်ဆိုင်ဒေသန္တရစစ်ဦးစီးမှုတွေကဆောင်ရွက်လေရှိတယ်လို့အရာရှိတွေကပြောပါတယ်။အမေရိကန်ရေတပ်ကင်းလက်တင်ပေါ် Firebolt ကသတိပေးပစ်ခတ်ခဲ့ပြီးမှအီရန်စစ်တင်ပေါ်တွေကအမေရိကန်တင်ပေါ်တွေစီကနေပ
ပင်ကင်းတဲ့အကွာအဝေးကိုမောင်းထွက်သွားကြတယ်လို့စစ်တပ်ကကြေညာချက်ထုတ်ပြန်ပါတယ်။မြောက်ဘက်ပင်လယ်ကွေ့တယ်မှာနိုင်ငံတကာရေပိုင်တဲ့ထက်ကဖြစ်ရတွင်အီရန်သင်္ဘောဟာအမေရိကန်သင်္ဘောတွေအနား104ဘီအကွာအထိအနည်းဆုံးကတ်လာခဲ့တယ်လို့ကြေညာချက်ကဆိုပါတယ်။အမေရိကန်ဟာရန်လိုသူမဟုတ်ပေမဲ့ကျွန်တော်တို့တပ်တွေဟာလိုအပ်လာရင်တိတိယယောက်ကာကွယ်နိုင်ဖို့လေ့ကျင့်ထားတယ်လို့အမေရိကန်စစ်တပ်ကြေညာချက်ကဆိုထားပါတယ်။ကမ္ဘာ့အင်အားကြီးနိုင်ငံတွေနဲ့အီရန်တို့ကြား2015နျူကလ িয়ার သဘောတူညီချက်ကိုအမေရိကန်နဲ့အီရန်ကပြန်ပြီးလေဆာလိုက်နာစေရေးအချိန်နှင့်အထောက်ဖို့ကြိုးစားနေကြတယ်။ဆွေးနွေးပွဲရဲ့အခြေအနေနဲ့ပတ်သက်ပြီးအမေရိကန်ကအာရပ်ပင်လယ်ကွေ့မဟာမိတ်တွေကိုစိတ်ချဖို့အားပေးထားတယ်လို့ Reuters သတင်းဌာနကအစီရင်ခံထားပါလိမ့်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့ကသူဝနာဘူမိလေဆိပ်တွင်လူဝေမှုကြီးကြပ်ရေးရဲ့ခန်းမဆောင်အစိတ်ပိုင်းတွေကိုCOVID-19 ကာယောဂါကာကွယ်ဆေးထိုးပေးနေတဲ့ဌာနတွေအဖြစ်အသင်ပြောင်းထားတာကိုဧပြီလ28ရက်ကတွေ့ရပါတယ်။လေဆိပ်ရဲ့လေတပ်မြောက်ကလူဝင်မှုကြီးကြပ်ရေးကောင်တာ42ခုမှာလေဆိပ်ဝန်ထမ်းတွေ၊လေကြောင်းလိုင်းဝန်ထမ်းတွေနဲ့လူဝင်မှုကြီးကြပ်ရေးအရာရှိတွေကိုကာကွယ်ဆေးထိုးပေးနေပါတယ်။ဒီခံမှောက်ကိုဧပြီလ26ရက်ကစပြီးကာကွယ်ဆေးထိုးဌာနအဖြစ်ဖွင့်လှစ်ခဲ့တာဖြစ်ပြီးနေ့တိုင်းလူအရပထောင်ကိုကြီးကြပ်ကာကွယ်ဆေးထိုးပေးနေပါတယ်။အစိုးရရဲ့ညွှန်ကြားချက်အပေါ်မူတည်ပြီးကာကွယ်ဆေးထိုးဖို့အများပြည်သူအတွက်လေဆိပ်ကိုဖွင့်ပေးရေးပြင်ဆင်နေပါတယ်။ထိုင်းဆိုရမှာမြို့တော်ဘန်ကောက်ကနေကလေးထိန်းချောင်းတွေနဲ့ရုပ်ရှင်ရုံ၊ကာယအာကစားလက်ကြည့်ရေးခန်းမတွေနဲ့ပန်းခြံတွေကိုဧပြီလ26ရက်ကနေမေလ9ရက်ထိပိတ်ဖို့အမိန့်ထုတ်ခဲ့တာပါ။ဧပြီလ28ရက်တရက်ထဲမှာအသက်90ခန့်လူနာ2012ယောက်ရှိပြီးစုစုပေါင်း90ခန့်လူနာ61,699ယောက်ရှိခဲ့ပါတယ်။2021နှစ်ကုန်ပိုင်းမှာနိုင်ငံတွင်းလူသန်း90ချက်မနည်းကိုကာကွယ်ဆေးထိုးဖို့တရက်ကိုလူ3သိန်းကာကွယ်ဆေးထိုးပေးနိုင်ပန်းနိုင်အတွက်အစီအစဉ်တော်တော်များများကိုစီစဉ်နေတယ်လို့ထိုင်းဝန်ကြီးချုပ်ကတင်ပြထားပါတယ်ရှင်အနာသိစစ်ကောင်စီနဲ့မင်းတပ်မျိုးကချင်းလန်ဒီဖ ens post တို့ရဲ့တိုက်ပွဲအကြောင်းအဲ့ဒီတပ်ဖွဲ့ကတောင်းဝန်ရှိသူကိုမန်အွန်နဲ့ TPP ကကိုအောင်သူကဆက်သွယ်မေးမြန်းချပါလိမ့်ရှင်ကိုမန်အွန်တို့ဒီချင်းပြည်နယ်မှာဒီပြည်သူ့ကာကွယ်ရေးတပ်စပြီးတော့ဖွဲ့တာရဲ့အဓိကရည်ရွယ်ချက်ပေါ့နော်ဘာကြောင့်အခုလိုမျိုးကာကွယ်ရေးတပ်ဖွဲ့လာလဲဆိုတော့ပြောပြပေးပါခင်ဗျာကာကွယ်ရေးတပ်ဖွဲ့လာဖို့အကြောင်းတရားကကျွန်တော်တို့ဟာကောင်းအောင်မွန်မွန်နဲ့အကြမ်းဖက်ပဲနဲ့ဟိုတပိတ်ထွက်ခဲ့ကြတယ်ဒါတနိုင်ငံလုံးကပေါ့လေနော်နောက် CDM လောက်ကြတယ်နိုင်ငံပေါ်ထားနေရပြည်သူ့ဝန်ထမ်းတွေက CDM ပြည်သူ့အကျိုးကိုရှေ့ရှုပြီးတော့မှ CDM လောက်ကြတယ်အဲ့ဒီအပေါ်မှာရဲဆက်ဆက်တပ်ဖြတ်ဖြိုခွင်းနဲ့လူမဆန်နဲ့ဇယိုက်တီပေါ်လာတယ်နော်အဲ့ဒါကိုကျွန်တော်တို့ဟိုအကြမ်းဖက်ဆွေးအုပ်စုအဖြစ်နဲ့တပ်မှတ်ချေဆရာပေးချချညာလိုက်တဲ့ချိန်မှာရှိတဲ့တပ်ဟာအချမ်းပဲစေအုပ်စုဖြစ်သွားပြီဆိုလို့ရှိရင်ပြည်သူတွေကိုကာကွယ်ပေးမဲ့တပ်မတော်ကတော့လိုလာပြီလေနော်အချင်းပြည်မှာတော့ချင်းပြည်သူပြည်သားတွေကိုကာကွယ်ပေးမဲ့တပ်ဦးလိုတယ်ဆိုပြီးတော့မှချင်းကာကွယ်ရေးတပ်ဦးဆိုပြီးတော့ကျွန်တော်တို့ဖွဲ့စည်းတယ်မြို့နယ်ကွန်မြူနယ်စလုံးမှာကျွန်တော်တို့ကာကွယ်ရေးတပ်ဦးကြီးရှိတယ်ပေါ့နော်ချင်းပြည်သူလူထုချင်းပြည်နယ်ကိုကာကွယ်ဖို့ဆိုပြီးတော့မှဒီချင်းကာကွယ်ရေးတပ်ဦးကိုကျွန်တော်တို့ဖွဲ့စည်းလိုက်တာဖြစ်တယ် CDF ကိုဖွဲ့တဲ့အခါမှာဘယ်လိုစုဖွဲ့မှုမျိုးနဲ့အခုလိုလှုပ်ဆောင်ကြတယ်ဗျ CDF မှာတော့စုဖွဲ့မှုဆိုတဲ့နေရာမှာတော့ပြည်သူ့အုပ်ချုပ်ရေးရှိတယ်ပြည်သူ့လုံခြုံရေးရှိတယ်အဲ့ဒီအောက်ကနေကျွန်တော်တို့ပြည်သူ့ကာကွယ်ရေးဆိုတော့ကျွန်တော်တို့သွားတယ်ပြည်သူ့ကာကွယ်ရေးချင်းမှာ CDM လုပ်နေတဲ့ဝန်ထမ်းကြီးပြန်ပြီးတော့ပါလာတယ်ကျောင်းသားတွေပါတယ်ရပ်ဖက်ဖွဲ့စည်းတွေပါတယ်တာမန်ပြည်သူတွေပါတယ်စီပွားရေးလုပ်ငန်းရှင်တွေပါတယ်ဒီလူတွေနဲ့ကျွန်တော်တို့ CDF ဆိုတဲ့ဟာကိုကျွန်တော်တို့လုပ်တယ်တော်လှန်ရေးဆိုတဲ့ကျွန်တော်တို့ပြည်သူ့တဲ့ OA ရှိရှင်ကိုကာကွယ်ဆောက်ရှောက်ပေးမဲ့တတ်မတော်လိုအပ်လာတယ်ဆိုတဲ့အနေထားပေါ်မှာတော့တခြားမျိုးနယ်ကတပိတ်အဖွဲ့ခေါင်းဆောင်နေကပြည်သူ့အုပ်ချုပ်ရေးအဖွဲ့ကြီးပြည်သူ့လုံခြုံရေးခေါင်းဆောင်နေအဲ့ဒီလူတွေနဲ့ကျွန်တော်တို့စကားပြောတယ်နောက်ကျွန်တော်တို့အားလုံးဘလို့သွားလို့ရနိုင်တယ်ဆိုတဲ့ကောင်းစင်ပေါ့နော်။နားမယ်။စူပါမှုအလားအမွာရတွေဒါတွေကိုကျွန်တော်တို့ကရေးဆွဲတယ်၊ရှင်းနိုင်တယ်၊ဆွေးနွေးတယ်ပြီးတော့သဘောတူတယ်ပေါ့နော်။အဲ့လိုမျိုးနဲ့ကျွန်တော်တို့လုပ်ကြတာပေါ့။သက်ရွယ်ပိုင်းခြားရာကြည့်မယ်ဆိုရင်ဘယ်အသက်ရွယ်ပိုင်းခြားသူတွေကအများဆုံးပါဝင်နေတယ်လဲဗျ။သက်ရွယ်ပိုင်းခြားရဲ့လူအများဆုံးဆိုရင်တော့လူငယ်တွေကအများဆုံးပါပဲ။ CDF အနေနဲ့ဘယ်လိုလက်နက်မျိုးတွေကိုတုံးဆွဲပြီးတော့အင်အားတာလွန်နေတဲ့စစ်တပ်ကိုခုခံကာကွယ်နေတဲ့အခြေအနေရှိတယ်။ကျွန်တော်တို့
Bobori Nemo Empire Basure English ko tag tag ke de Dumi Khaju ri ne be pyan tag ku le tag bo wa ya da ba be chanaru ma maung ya ni ba nya ri ma shi ba bo Dumi shi de Khaju nalon pyu ta ri shi de bo twa pi lo tag khai de so da the chanaru ga ro ko myo wo yin a ma to che phu mo won la phu a twa khu khan ya da bo chanaru khan che ni ne be chanaru twa da ba Lenakayan, the Akaki guy, or Blumu Chinima, Shinile, CDF in it, Akake, Timara Akaka Pinimla. Lenaka Kariaro, Adorda, no Shida Bolly, Araro, Jetanajim Hopau, Tonorumale, the way Tatola Singrega, Yamatamaro, Sure, Tamaro, the Majoni, Jonoru, Honga, Glidea, Pila, and Guru, Yonangadama, Yamatamaro, John Pido. The way Satila, Chingrea, Jonorua. လက်နဲ့တီဆူဆောင်လာတာဆိုတော့အရန်ကြီးတော့ဆိုရင်ဆရာမရှိပါဘူးအခုစစ်တပ်ကိုဟိုခုခံနေတဲ့အခါမှာစီဒီအက်အနေနဲ့ဘယ်လိုပြောရဖို့အသုံးပြနေကြဗျကျွန်တော်တို့ခံစစ်ပါပဲဆောနာပြောသလိုပေါ့ကြောက်ကြားကြောက်ကြားစနစ်နဲ့ကျွန်တော်တို့မြို့ထဲမှာဝင်လာဖို့ဂျီတူရီကိုညှဉ်းပန်းနှိပ်စက်တာတွေထားမလုပ်ဖို့အတွက်ကျွန်တော်တို့ခံစစ်အနေနဲ့ဆောတာပါအတန်တန်စာတန်တန်ဗီဒတာနဲ့အချိန်ချင်းလ
ကျွန်တော်တို့ဘာညာတွေကအကြိမ်ကြိမ်လှုပ်လာတာတွေလည်းရှိတာပေါ့လေနောက်တစ်ခုကပြည်သူ့မှာဖမ်းဆီးညှဉ်းပန်းနှိပ်စက်တာတွေမလုပ်ဘူးတောင်းဆိုတယ်နှိမ့်နိုင်တဲ့အမြဲတမ်းကျွန်တော်တို့ကနှိမ့်နိုင်ရေးနီဂိုရှီယေးရှင်းချက်ပြန်နဲ့ကျွန်တော်တို့တွားနေကြတာပဲနောက်နိုင်မတိုင်ခင်မှာသူတို့ခပ်ပြီးပါမယ်ဆိုတော့မှကတိပေးပြီးတော့မှအဲ့ဒီကတိမတီလို့အဲ့ဒီညဖက်မှာလုံခြုံရေးကင်းတစ်
CDF ကဘောဘောလင်းလင်းပြောရရင်တော့ CDF ရဲ့အိမ်မက်ကတော့
federal democracy ပဲ။ဟိုဒီအမျိုးသားညီညွတ်ရေးအစိုးရပေါ့နော်။ကြားဖြတ်အစိုးရလို့ပဲကျွန်တော်သုံးပြဆင်း။ဆိုတော့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့သူ federal charter ထွက်လာတယ်။ federal charter ကဟို lower အုပ်တုံကျွန်တော်တို့ coming together ဖြစ်လာခဲ့တဲ့ federation theory အရဆို coming together ပါလို့ကျွန်တော်တို့လက်ခံတဲ့တိုင်းသားတွေရဲ့ဟိုလို့ချင်မှုကိုတော့အပြည့်အဝမဟုတ်ရင်တော့တော်တော်များများအရှင်းပြတယ်လို့ပဲကျွန်တော်သုံးမယ်ဒီ federal charter ကိုကျွန်တော်သဘောကျတယ်ဟိုဂျာပြအစိုးရကိုကျွန်တော်တို့ကတော့ကြိုးဆိုတယ်သူရဲ့ comment အောက်မှာလည်းကျွန်တော်တို့ကတော့အလုပ်လုပ်သွားမယ်ဆိုတော့မှကျွန်တော်တို့ဆုံးဖြတ်ထားတယ်ဒီအမျိုးသားညီညွတ်ရေးအစိုးရကမတကယ်မှဖွဲ့စည်းလို့မဲ့အမျိုးသားကာကွယ်ရေးတပ်ထောင်မုံဆိုရင် federal army နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့အာသဘောတူညီမှုမျိုးက CDF မှာရှိနေပြီသားပေါ့ရှိနေပြီသားပါ Federal Army ပေါ်ပေါက်လာလို့ရှင်ကျွန်တော်တို့ဟာဟို Chief Federal Army ရဲ့ဖြစ်နေအချိန်ကြီးဟိုရပ်တည်နိုင်အောင်ကျွန်တော်တို့ကကနဦးတပ်ဦးအနေနဲ့ကျွန်တော်တို့ကထွက်ပေါ်လာတဲ့သဘောပါ GPP ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်